မင်္ဂလာလေးပါရှင်ဒီကနေ့မြန်မာတက္ကသိုလ်2019ခုနှစ်ဆန်း6ခုနေရုံလပြည့်ကျော်3ရက်ခရစ်တက္ကသိုလ်2014ယူနာ59ရက်မြန်မာလူမျိုးစုမြန်မာအသံမှမြန်မာဝိုင်းအစီအစဉ်များကိုSCR 2019ပြုမရှင်တူရဲ့အထွေအကျုံကိုမင်းကိုနိုင်ကိုဂျီမီရောအာချိုးဆိုရေးအဖွဲ့မှပါဝင်သူကိုစိုးလွင်နဲ့တွေ့ဆုံမိန့်မြန်းခန်းနဲ့ဟာတာအစီအစဉ်တို့ပါဝင်မှာဖြစ်ပြီးဗမာပြည်ဆိုင်ရာတပတ်အတွေ့သတင်းများကိုလည်းနားဆင်ရမှာဖြစ်ပါတယ်ဒီကနေ့အစီအစဉ်များကိုဆက်လက်နားဆင်တော့မှာပါရှင် Yeah.
ဒေါက်တာရှင်များရှင်ယခုအချိန်မှစပြီးတပတ်အတိမြန်မာပြည်ဆိုင်ရာသတင်းအတူအထောက်များကိုကျွန်မနှိမ့်မြတ်ခိုင်နဲ့သမောဘကွန်မြူနတီနိုကစတင်ဖတ်ကြားအစီရင်ခံပါရမယ်။တန်တီဒုက္ခကြောင့်တိုက်အင်အားသုံးသိမ်းယူမှုမတင့်လျော်ကြောင့်တီဒဂူဆရာတော်မိန့်ကြားတဲ့သတင်း။ရန်ကုန်တိုင်းတာဝန်မြို့နယ်ကမဟာတန်တီဒုက္ခကြောင့်တိုက်ကိုအင်အားသုံးဖိတ်ပေးပြီးကြောင့်တိုက်အတွင်းကတန်ဃာတော်တွေကိုအတင်းအဓ
kai mu phit ma so chang ti de ku sia do a shin nyan neitra ga maing pya lai ba de da a pyin tan ga mya yee se cha hlu dan tha de pisi au sa ko a so ya ga taing pai khwin ma shi de lo tan ga maha nayaka a phwe ga le taing pai khwin ma shi chang tan gi ga pisi ko tan ga ga be taing taing saung sha wa ma phit chang sia do ga maing ba de Yangong Nyamma Nietaga Nyupa Lama in the shop. Dancing Baya Mushi the Yan, Chanzio Gayami Tipi, Nyupa Lam buying the Kulong Dwayne, Budget Japan Chara don't give me who. Nyamma Nieta Nyupa Tana Matania Sibare, Nyamma Nieta Ariane Lune Emia Nikato Mune the children, Yaka at the Nathan Bumyama. ยะทาลัมเบตอมัญญาสุจิจินยะทาเมทากงจอตะรามะเปลี่ยนแปลงปิเปลี่ยนทาตอเลอะต้องไม่ปิเวอลเวตะกูลัมแฟกกูมะชีเนจินจองชันซิโอกายันจินผิดจองญะมะเมทามโยปะทานะมะเล่ท่ออถวยถวยอถวยมันเนเจอร์อุมมองตางาเปียวบะเรโดอองซันสุจินีปอลနိုင်ငံရောက်ရှိတဲ့တဲ့မြို့သားဒီမိုကရေစီအဖွဲ့ချုပ်ဥက္ကရာဒေါ်အောင်ဆန်းစုကြည်ဟာ Nepal Nangan Winijo, Mr. Sashel, Korala Ni, Peja Taje, Ya, Nepal Nangan, Kathmandu Myoko, Leja, Kizin, Apie, Yoshi Dwabare, Doang San Suji Ha, Manepian Sanini Ma, Nepal Nangan Ye, Paramauzo Yuka Boy Winijo, DP Korala Ye, Nitia, Ye, Attainma Boy Ma, Relevance of Social Democracy Kore, Gonzong Ne, Mingum Joja Ma Pipare, မနေ့ဖန်စနေနေ့မှာပဲဗုဒ္ဓဖွားတော်မူရာလွန်ပရင်ဥယျာဉ်ကိုတွားရောက်ဖူးမမျော်မယ်လို့လည်းသိရပါတယ်။ဒေါ်အောင်ဆန်းစုကြည်ဟာဒီကနေ့ညပိုင်းမှာနီပေါ်အစိုးရရဲ့အထူးအဲဒီတော်အဖြစ်ဂုံပြုညစာစာပွဲတက်ရောက်မယ်လို့လည်းသိရပါတယ်။နီပေါ်နိုင်ငံမှာရှိနေစဉ်အတွင်းဒေါ်အောင်ဆန်းစုကြည်ဟာနီပေါ်နိုင်ငံရေးပါတီတွေကခေါင်းဆောင်နေနဲ့လဲတွေ့ဆုံဖို့စီစဉ်ထားတယ်လို့လည်းသိရပါတယ
စဉ်တွေရဲ့သတင်းကတော့
မနက်ငယ်မှာနိုင်ငံသားသားများအမြဲတမ်းနေထိုင်ခွင့်စနစ်ကိုငါအနှစ်တသန်းအဖြစ်အကြံဉာဏ်သတ်မှတ်ထားမယ်ဖြစ်ပြီးလာမယ့်အောက်တိုဘာလ20ရက်နေ့ကျောင်းလူဝင်မှုကြီးကြပ်ရေးနဲ့မြို့သားမှတ်ပုံနဲ့ဦးစီးဌာနမှတင်ရရှိပါတယ်။ငါအနှစ်တသန်းအကြံဉာဏ်သတ်မှတ်ထားပါတယ်ဒါပေမဲ့ဒါကအတိမဖြစ်သေးပါဘူး။ထပ်ပြီးဆွေးနွေးအောင်မှာမယ်လို့ဆိုပါတယ်။ ပြည်အပေးမဲ့နိုင်ငံသားများအတွက်စံသတ်မှတ်ချက်၄မျိုးထားရှိပြီးပညာရှင်များယင်းနှိမ့်ညွှန်းနှံသူများနိုင်ငံသားဟောင်းများနိုင်ငံသားနှင့်တွဲနှောသူများကိုခွဲခြားကရေးဆွဲနေတယ်လို့သိရပါတယ်။လက်ရှိမြန်မာနိုင်ငံမှာကျင့်သုံးနေတဲ့1942ခုနှစ်နိုင်ငံသားဥပဒေအပေါ်မှာ31ရာနိုင်ငံသားခံယူတဲ့စနစ်ကိုခွင့်ပြုထားခြင်းမရှိသောကြောင့်ဒီပါရောက်မြန်မာနိုင်ငံသားများလာရောက်ပါကရဲ့အကန့်အသတ်ဖြစ် သာနေထိုင်ခွင့်ရှိနေပါတယ်။သမရဥသိစင်အမေရိကန်ကိုရောက်ရှိစဉ်မြန်မာနိုင်ငံသယံဇာတကျွဲဝပြီးအိန္ဒိယကပအင်အားကြီးများဈေးကွက်များနဲ့ဆက်ဆက်နေမှုကြောင့်ဝိုင်းဝန်းကြိုးပမ်းမှာကထောင်960ပြည့်နှစ်ပတ်ဝန်းကျင်မတိုင်မီအခြေတောင်အစမရက်တည်ခဲ့တဲ့အဆင့်ကိုပြန်လည်ရရှိနေဖြစ်၍အမေရိကန်ရောက်မြန်မာမိသားစုများနိုင်ငံတော်တိဆောက်ရေးတွင်ပါဝင်ကူညီဖို့အတွက်ပြန်လည်ဖိတ်ခေါ်ခဲ့
ကျောင်းတိုက်ကတိနာဆရာတော်ဖျားကြီးရဲ့လက်ထောက်ဆရာတော်ဦးဩဒရာအပါဝင်တန်ခါငါးပါးကိုတန်ခါတော်ညှို့နှွမ်းစီမှုနဲ့ တံဝင်မြို့နယ်တရားရုံးမှာလူဝက်လဲပြီးအင်းစိန်ထောင်ကိုပို့လိုက်တယ်လို့သိရပါတယ်။မဟာတန်တိဒုက္ခကြောင်းတိုက်ဆရာတော်ပြည်နယ်ဆရာတော်ဒီဂျပန်နိုင်ငံကိုတွားရောက်နေစဉ်ကျောင်းနဲ့မှာသတင်းတုတ်နေတဲ့ဥဥဒရာအပါအဝင်တံခါအပါ20ကျော်ကိုဇွန်လ21ရက်နေ့ညသကောင်အချိန်မှာရဲတပ်ဖွဲ့ဝင်တွေကဝင်ရောက်ဖမ်းဆီးပြီးရန်ကုန်တိုင်းဒေသကြီးတံခါမဟာနယ်ကရုံးကထိန်းသိမ်းခဲ့ပါတယ်။ဖမ်း
lower levy, insane tango, bull like that, Pipari. Pilan, a bar me land on 80 meat point, when car come over night, a drink on whistle, wake up, both of you so pin. Yin jaw chat damn aboard the good old son up there to affect those at your amusement to Ugo. Mayango yes, a kanga kita, tinging touch on the ring and see by eh. Do not send any more mozart and draw your mujang. Galama, ball, yim yam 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 yam, shanta kebji. Yango mu, a deep gal lam yam ring, yin jaw face of mina, chipoge by eh. Di lam ma, ball, ma, yiri, shanta mujang, ea me point. Let em. Kong the Dam Ya Ring, Yinjo, Jetem Humya, Pipo Kivare, Dilan Ma, 80 meat point, go Jashis or Pay Tajin Jong. Wait, Jo, you tapo. San up ya, the Musumidi, Lane Terema, Gaya Tapi, San up ya, Jimia, Dilo Kivare, San up ya, Muma, Nana, you can't jam in be, Long Dane yet up quick. When God is the Yoshi Laga, a soa, a Musumigo, Mayangong, yes, a candle, Bussong, get it, losing ya, Sibare. So, what's an up to a mule the mere double mia, Lumu Gunya dream, Jan Nan get ye, Lagonga, Luya ha, Tuzan Elu, Mayuka, much a mule bay, Chongcha, we by Mumia, she the loo, Yango Mule, Yen Georgia Mugo, Kanzania, Dumiagale, Yen Georgia Mugo, but come out with some sun up ya gay, Mangano, Luya Tedelu, Api Gay Chavare. Nema, Bangladesh Nezat, Lung Jo Ye, Tum him, you so read the day. Nebido she. Horizon Lakeview Resort Ma, Nia Jasim Park, the Nangan is a lunjo in it, the Audi Sumo Yi Puvan Sanya Musanya, a semi Yashi in Yasa Botu Nigajabadi, you get a Milaga, Nama Bangladesh Nezama, Napep Chica movie, Chibagayama, Naman Neza Sound, Tapuan, Liu, three song get the low, now some Chibagate, Chica Muma, Bangladesh Bet, Nanakain, the Oo, three song get body. The Pikamudiha, Bangladesh Nangan Dwema, Colonizade RSO, called Rohingya, Twisting Yuni, a poet windway, Bawin, Patanirelu, Myanmar, Beka, Pyosu Gabi, Swinuwema, RSO, a poet, Patanirelu, Chelet Wigo, Myanmar, Beka, Pigabade, B.
Bangladesh begale, turunan and my bait, yamu and lenagang, a boy to go ma, a chicharago, tikama mobusura, a miram piatagajang, piosu gerelu, chinayama for piavale. Yen then yet up went to Dawan Tansan, do yamu a sin, a te, yasinago, chalong you dona, Kaisang Mu, season tagayama, when you gemayado the pin, rubber don't net. ကျင်းဆက်များကိုသာကန်ဆောင်ဝင်ပြောမှာဖြစ်ကြောင်းမြန်မာနိုင်ငံရဲ့တပ်ဖွဲ့ဌာနချုပ်ရင်းနှီးရဲ့တပ်ဖွဲ့မူယုံမှတပ်ဖွဲ့မူရဲမူကြီးကျော်ထွေးကဂျွန်လ၁၂နောက်ပိုင်းမှာပြောကြားခဲ့ပါတယ်ဂျွန်လ၉ရက်နေ့နေ့စနေနေ့ခန့်တွင်တကုံမြို့နယ်ပင်လုံလမ်းမရှိ၃၂ငါးကားမှတိုင်အနီးတွင်စီးကမ်းကြက်ရင်ဖမ်းဆီးရဲ့အဖွဲ့ကိုမှရဲအုပ် နေလင်းထွန်အပါအဝင်ရင်ထင်းရဲတပ်ဖွဲ့အချို့သည်စီကမ်းကြက်ရင်းများကိုစစ်ဆေးဖမ်းဆီးမှုဆောင်ရွက်နေစဉ်စိုက်ကယ်စီးမှုကြောင့်ဖမ်းဆီးခံရမှုနှင့်ပတ်သက်၍အမျိုးသားတအူးကရဲအုပ်နေလင်းထွန်အပါအဝင်ရင်ထင်းရဲတပ်ဖွဲ့တအူးအားတစ်ဖြည့်ဖြင့်လိုက်ခုတ်ပြီးဓာတ်ခုတ်ခံရမှုကြောင့်ရဲအုပ်နေလင်းထွန်မှာဘဲဘက်လက်မောင်းဆိုင်အုပ်ကိုကျက်ရှက်ထိုင်ရာတစ်ခုရရှိသွားတယ်လို့သတ
Good afternoon. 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 Good afternoon.
Yaku, Kemsi Pongi Jama, number 26 Wycliffe Avenue. Kemsi Pongi Jama, Wazo Zinga Kaluni Bare. Phyllis, my name is Azugani Biro. Uzi Biro, Mati Biro, Supong Wazo Zinga Kaluwevo Jimbani Jintipare. Nanai Gueti, Diloma Tipare. Pongi Jama, later are a good wine, it's a new day. 26 Wycliffe Avenue, Kemsi Tipare. ဒီစက်ရှိမြို့ဆက်များဖြစ်သောကိုမင်းကိုနိုင်ကိုချီမီတို့ဟာဂျူလ၁၀ရက်နေ့ညနေမှာဆစ်နီမြို့ကိုရောက်ရှိလာမှာဖြစ်ပြီးဂျူလ၁၉ရက်နေ့မှာကင်မရာမှာပါလီမန်အမျက်များနဲ့၎င်းကင်မရာရှိမြန်မာမိသားစုများနဲ့တွေ့ဆုံရန်အစီအစဉ်ရှိပါတယ်ဂျူလ၂၀ရက်တောက်ကြနေ့မှာဆစ်နီရှိဒီမိုကရေစီလှုပ်ရှားသူများအဖွဲ့အစည်းများနဲ့တွေ့ဆုံရန်ညနေ၆နာရီမှ၉နာရီအထိစီစဉ်ထားပါတယ်ဂျူလ၂၀ရက် စစ်နေမိသားစုများနဲ့တွေ့ဆုံပွဲကိုစနေနေ့နေ့ဆယ်နာရီမှနေ့လယ်၂နာရီမှနံပါတ်10ကောလ်တန်စထရိတ်ဂရန်ဗယ်တောင်းဟောင်းမှာကျင်းပပြီးတော့နေ့လယ်စာနဲ့တီကင်အက်ခါမှာဖြစ်ပါတယ်။သို့ပါသောကြောင့်စစ်တပ်မျိုးစစ်မြန်မာမိသားစုများအားလုံးအားစစ်ဆက်ရှိမျိုးဆက်များနဲ့တွေ့ဆုံပွဲကိုလာရောက်ကြပါရန်လေးစားစွာဖိတ်ကြားအပ်ပါတယ်။အထက်ပါအကြောင်းနံပါတ်3အသေးစိတ်သိလိုပါကကိုအောင်နိုင် Sun International Proprietor Limited, Golden Mandalay ka ni biro. Myama sata phaya ne lu thong gon pisi myo song, myama le mu jaw si pa ji myo song no go. Sae ye me la 2014 ka sa pi lo le li le ka phwin lwin yang cha pi daw ma phit par de. Tinin la ni ka ni sine ni a thi, ne ne 10 na yi ma, nya ni 6 na yi a thi, sain phwin hlet tha pi, tinin ngani ni ma ro sain pai ma phit par de. ဆက်တွေ့ရန်ကတော့ဤနုမောင်မျိုးစန်းတို့ဖြစ်ပါတယ်ရှင်။ဒိဋ္ဌာကတော့ 2/2 Melissa Street, Auburn, Sydney ဖြစ်ပါတယ်ရှင်။Melissa ကတော့ MILESSA Melissa Street, Auburn ဖြစ်ပါတယ်။ဆက်တွေ့ရန်ကတော့ဤနုဒါမှမဟုတ်ကိုမျိုးစန်း Phone number 0430-777-7714. Now phone number 0426-05-3456. Preparation. Through your email list, fann.international@gmail.com. Preparation. ตัวเธอเสียเนี่ยปล่อยออกไปแล้วอาเป้ได้ยังไงเฮ้มันซาเหย่าได้เลยไม่ค่อยใครจะเอาใจเป็นไงยะที่รู้ว่า Yeah, I know.
ကျမတော့တော့ဆင်းရဲရှင်ကျမတွေ့ဆုံမေးမြန်းမဲ့သူကတော့ရှမ်းပြည်မြောက်ပိုင်းကိုကန့်ဒေသကိုပိုင်အုပ်ချုပ်ခွင့်ရတဲ့ဒေသမှာကနေပြီးတော့ခရစ်ယာန်သာသနာပြုတဲ့ဦးမြတ်ထွန်းဖြစ်ပါတယ်ဦးမြတ်ထွန်းကိုကျမကနေပြီးတော့နည်းနည်းခါရနေပြီးတော့ကျမစပြီးတော့မေးချင်ပါတယ်ဆရာရဲ့ဒီသာသနာပြုလုပ်ငန်းနဲ့ပတ်သက်ပြီးတော့တွေ့ဆုံရတဲ့အတွေ့အကြုံလေးတွေကိုကျမတို့နည်းနည်းလောက်ရှ
အခုနောက်ပိုင်းသူတို့ဒီစစ်ဆိုးရပြီးရဲ့နောက်ပိုင်းပေါ့နော်အဲ့ဒီမှာတော့တော်တော်လေးကိုအသင့်ပြပါတယ်ကျွန်တော်ကိုကန့်ဒေသမှာအများစုကတော့ကိုကန့်တိုင်းရင်းသားရှိတယ်ရှမ်းတိုင်းရင်းသားရှိရယ်ပလောင်နောက်လီစုပမာသူတို့ဒီမြန်မာပြည်အလဲပိုင်းကတက်လာပြီးတော့မှအလုံးလုံးတဲ့မိသားစုတွေရှိပါတယ်အဓိကတော့တရုတ်ပေါ့နော်တရုတ်ဒီကိုကန့်လူမျိုးတွေနဲ့နောက်တရုတ်ပြည်ကြီးတွေကနေမှလာရောက်ပြီးတော့မှပြီးပွားရေးရောင်းဝယ်နေတဲ့တရုတ်လူမျိုးတွေလည်းရှိပါတယ်။ဘာသာစကားအနေနဲ့တရုတ်လူပဲများပြောကြတာ။ဆရာတို့အနေနဲ့ဘာသာစကားပြောရတာအခက်အခဲများရှိသလား။ဟုတ်ကဲ့ဘာသာစကားကတော့တရုတ်လူပဲသုံးကြတယ်။ဒါပေမဲ့ကျွန်တော်တို့ဗမာပြည်ကတက်လာတဲ့ဗမာတော်တော်များများတရုတ်စကားကိုပြောနိုင်တယ်။နောက်တရုတ်တရားလည်းအခုနောက်ပိုင်းကျတော့ဒီအစိုးရလက်ထက်မှာဒီအစိုးရတစ်လက်ထက်မှာသူတို့ဗမာလူတွေတင်လာပြီးမှတချို့တရုတ်တွေကလည်းဗမာလူနည်းနည်းနားလဲလာပြီးတော့မှဟိုတစ်နှစ်သုံးလေးလောက်ကတော့ဗမာလူပြောလို့ရပါတယ်။ဒါဆိုဆရာတို့ဗမာလူလားအင်္ဂလိပ်ဟိုတရုတ်လူပြောတာ။ကျွန်တော်တို့ကြတော့ဒီတရုတ်ဗမာမတက်တဲ့တရုတ်တွေကိုတရုတ်လူပြောတယ်။ဗမာတက်တဲ့သူတွေဗမာလူပြောတယ်။အဓိကကျွန်တော်ကဗမာလူပဲ။ကျွန်တော်ကကျွန်တော်ကိုယ်တိုင်ကတရုတ်သိမ့်မတက်ဘူး။အော်။ဒါဆိုလို့ရှိရင်သူတို့ရဲ့စာဝတ်နေရည်ရဲ့အခြေအနေဘယ်လိုရှိပါလဲ။သူတို့ရဲ့ဟာတွေးခေါ်မှုရဲ့အခြေအနေကိုဆရာဘယ်လိုမြင်ပါလဲ။သားဝင်နေရကတော့သူတို့အခုလောလောဆယ်ကြတော့ကျွန်တော်အမိပြောတာနော်ကျွန်တော်တယောက်ရဲ့အမိပြောတာအခုတော့သူတို့ကစိုက်ပြွေးအရင်တော့တော့ကျွန်တော်တို့ဘိန်းသေးအဲ့ဘက်မှာစိုက်အခုတော့နောက်ပိုင်းစိုက်တာတော်တော်ရှားသွားပြီအခုကျတော့ဒီတယုတ်ကြီးကနေတော့ပန့်ပိုးတော့မှရှင်းဒီလောက်ကိုင်းမျိုးဝင်လာတဲ့တတော်တထောင်လုံးလက်မျိုးထိုးမလွဲရှိတာကတော့ကြံကင်းဒီတယုတ်တွေကနေတော့မှသူတို့အရင်ကြီးထုတ်ပေးတယ်ကြံစိုက်ခိုင်းတယ်ပြီးရင်သူတို့ပြန်ဝဲတယ်အဲ့ဒါနဲ့ဒေသခံတွေကကြံစိုက်ပြွေးအဓိကလုပ်ပြီးတော့မှစားတော့ကြတာပေါ့နော်။ကြားရဲ့ဒီသာသနာပြုကိစ္စမှာဘလို့အခက်အခဲလေးတွေကိုရှင်းဆိုင်ရပါလေ။ဥပမာလေးတစ်ခုလောက်ကျွန်မအောင်ရှင်းပြပါလား။ပရိသတ်လည်းသိအောင်လို့။အခုနောက်ပိုင်းဒီကျွန်တော်တို့အစိုးရသမနာဦးသိန်းချင်းအစိုးရတက်လာပြီးနောက်ပိုင်းမှာကြီးကျူတော်ကြောင့်တော်တော်အသိပေးပါတယ်။အရင်တုန်းကတော့ကျွန်တော်တို့ဖျားကြောင်စောက်တာပါလေ။နည်းနည်းလေးအခက်အခဲရှိခဲ့ပါလေ။ဒါပေမဲ့အခုတော့အသိပေးတယ်ကျွန်တော်တို့ဖျားကြောင်ရှိပါတယ်။ဆိုတော့နောက်အစိုးရအတိမတ်ပြုထားတဲ့ဖရားကြောင်လည်းဖြစ်ပါတယ်ဆိုတော့ခုနောက်ပိုင်းကတော့တော်တော်အသိပေးပါတယ်အရင်တုန်းကတော့ကျွန်တော်တို့အဲ့ဒီဟိုဒီစစ်ဆိုးရလက်ထက်မှာတော့ကျွန်တော်အာဏာပြုတွေတွားတဲ့အခါမှာဒီထောက်လှမ်းရေးတွေမေးတာပြုတာတွေတော့တော်တော်လေးကိုခံခဲ့ရဘူးတယ်ဒါပေမဲ့အခုအစိုးရနောက်ပိုင်းမှာတော့ကျွန်တော်အဲ့လိုမျိုးမရှိတော့ဘဲနဲ့အားလုံးကလောက်ရခိုင်တာအသိပေးပါတယ်ဒါဆိုရင်ဘာသာမရှိတဲ့ဘဝကနေပြီးတော့ဘာသာတစ်ခုခုကိုယုံကြည်ကိုးကွယ်တဲ့ဘဝကိုရောက်လာတာပေါ့လေအဲ့တော့ဆရာတို့ရဲ့ church မှာဘာသာလောက်တင်သားရရှိပါလေဆရာကျွန်တော်တို့အတင်းသားတော့တအားမများသေးပါဘူးဒီကလေးကောလူကြီးရောဆိုရင်တော့150နဲ့200ကျားလောက်ရှိပါတယ်ဟုတ်ကဲ့ဆရာအနေနဲ့ဒီစစ်ဒနီမှာရှိတဲ့သောတာစင်တွေကိုဆရာလည်းဒီကိုရောက်တုံးပေါ့နော်စစ်ဒနီကိုရောက်တုံးဗမာပြည်ကိုပြန်မယ်လို့လည်းဒီမှာထင်ပါတယ်ဟုတ်ကဲ့အဲ့တော့ဒီကိုရောက်တုံးမှာဖာမြန်ပြောပြခြင်းပါလေဩကျွန်တော်ကတော့ဗမာပြည်ပြန်ပါပါဘုရားသခင်ကျွန်တော်ဗမာလူမျိုးတွေအထူးသဖြင့်ဗမာပြည်အတွက်ခေါ်ရတည်တော့ကြောင့်ကျေးဇူးတင်တယ်စစ်ဒနီမှာရောက်တုံးဒီမှာစင်ဒီမှာရှိတဲ့ကျွန်တော်မိသားစုအားလုံးကိုသူပဲကျေးဇူးတင်တယ်ကျွန်တော်ကိုယ်နိုင်ငံကနေပြီးတော့မှဒီဘက်ကိုရောက်တဲ့ခါမှာလူနေမှုအဆင်အံမြောက်များစွာတော့မြင့်သွားတယ်၊ကွာသွားတယ်ဒါပေမဲ့ကိုယ်နိုင်ငံမှာရှိတဲ့ကျွန်တော်မိသားစုတိုင်းသူတိုင်းသားတွေကိုလည်းတို့တတိယနဲ့ကြည့်စုအဖက်ဖက်ကကူညီနိုင်တဲ့အပိုင်းကကူညီပေးပါလို့ကျွန်တော်မေတ္တာရက်ခံပြပါတယ်အများကြီးကောင်းပါရဲ့ဆရာကျေးဇူးပါပဲဆရာအာမင်I know how to
ဒီကနေ့စနေနေ့ကစစောရေအမိခင်ညမစိတ်တန်းယုံဝစီငိုင်ကျူဦးကျော်မြင့်ရဲ့ဇနီးဖြစ်သူဒေါ်ခင်ထင်းလိုင်ရဲ့ဖျူနရယ်ဆာဗစ်မှာကူညီခဲ့ကြသူများကိုကျေးဇူးအထူးတင်ကြောင်းကိုမိသားစုရဲ့ကိုစားပြောကြားလိုက်ပါစေမိသားစုနဲ့အတူမိသားစုနဲ့ထပ်တူဝမ်းနဲ့ကြောင်းလဲဒီဗီဒီယိုအခွင့်အသားများရဲ့ကိုစားပြောကြားလိုက်ပါစေရှင်
ဟုတ်ကဲ့ကျွန်တော်တို့သိထားတဲ့လောက်ပေါ့နော်သိထားတဲ့လောက်ပေါ့နော်ဒီမှာလူမျိုးစုကွန်မြူနတီရေဒီယိုရဲ့ပရိသတ်ကြီးသိအောင်လို့ပြောပြပါအောင်အခုဟိုဟာတို့ကိုမင်းကိုနိုင်ကိုချင်မီတို့မကြခင်မှာကျွန်တော်တို့စစ်နီကိုရောက်လာကြတော့မယ်အခုလောလောဆယ်တော့မဲလ်ဘွန်မှာတို့ကျွန်မကြားရတယ်အဲ့တော့တို့ကိုအခန့်ရေးကော်မတီအနေနဲ့ကိုစိုးလွင်တို့ဘာတွေလှုပ်ထားကြလဲအဲ့ဒါလေးသိအောင်ပြောပြပါအောင် โอเคကျွန်တော်တို့သိထားတဲ့လောက်ပေါ့เนาะသိထားတဲ့လောက်ကကိုမင်းကိုနိုင်ရဲ့ကိုကြီးမင်းရဲ့ကိုကြီးမင်းရဲ့စမ်းချောင်းကိုကြီးရဲ့တို့တော့တောင်းရောက်လာတယ်ပေါ့เนาะအဲဒါမဲ့ဟိုကိုမင်းကိုနိုင်တဲ့ကိုကြီးမင်းကအခုပပ်ပလစ်နဲ့တွေ့ပြီးတော့နိုင်ငံရေးဆွေးနွေးပွဲအနေငယ်လုပ်မယ်ပြီးတော့အဓိကတော့သူတို့လာတာကျွန်တော်တို့ကိုသူရှင်းပြတာတော့တငယ်ချင်းတွေ80 80တငယ်ချင်းတွေနဲ့သူတို့လှလ
ဟုတ်ပြီဒါဆိုရင်တကယ်လို့သူတို့သွားကြိုးဆိုခြင်းနဲ့ဆိုရင်လို့အဲ့ဒါလူတွေသွားကြိုးလို့ရတယ်ပေါ့နော်ဟုတ်ကဲ့အဲ့ကြိုးလို့ရတယ်သူတို့ရောက်မှာ flight ကဟိုတီတီ252ဆိုတော့ထိုင်ကအဲဝေးနဲ့ရောက်မှာဟုတ်ပါတယ်အဲအရင်ကောင်းပါတယ်ဟုတ်ကဲ့ဟုတ်ကဲ့နောက်အဲ့တော့သွားကြိုးခြင်းနဲ့လူတွေကျွန်တော်တို့ ตรุ๊ยောက်လာတာเนี่ยကျွန်တော်တို့မာစီစဉ်ထားလဲဆိုတော့ဒီဟိုအဲ့ကန်ကျိုးစိုးရေးကော်မတီကသူတို့အတွက်ဟိုဟိုတက်ငါထားတယ်ဟုတ်ကဲ့ဟိုတက်ငါတာတော့ဟိုတက်ဟိုသူတို့ခေါ်သွားမယ်အဲ့ဒီလေစိတ်ကနေပြီးတော့ဟုတ်ကဲ့အဲ့ဒါတော့ဟိုဟာကိုအောင်နိုင်နဲ့ကိုဘယ်လိုကိုပေါ်လွင်ဟုတ်ကဲ့အဲဘီလို့ရှိရင်ကျွန်တော်ကိုကြော်လိုင်းတို့သူတို့တောင်းယူပြီးသူတို့ခေါ်သွားကြလိမ့်မယ
ตัวเนี่ยขัดใจเองจนเราดอดไม่ชอบป่าวผมเนี่ยเลยป่าลิมันเฟรดป่าลิมันไม่ได้เนี่ยตัวสมบูรณ์ที่สิ่งชั่วช้าท่านอ๋อเก้ามาเลยโอเคโอเคโอเคนี่มองคอมมูนิตี้เนี่ยแคมเปญมาชีเดียคอมมูนิตี้กูอะไรจะทำเรื่องนี้มาไปตัวไอ้แคมเปญป่าลิมันไม่ได้เนี่ยตัวเองตัวว่าเนี่ยนี่มาตัวป่าลิมันปับลิมมีเดียลบไปไหมอืมอืมเข้าไปแล้วไอ้คอมมูนิตี้ไหนก็ไอ้มองคอมมูนิตี้ตัวดาวน์จูบิโด ก็มาช่วยเราไหมเอ็นด้าสุดยอดเลยเนี่ยคุณเมนต์ตั้งไหนกันเลยมัวนั่นไม่สุดตัวเล่มมัวไหมที่เนี่ยเนาะแต่คุณเมนต์ตั้งไหนเลยมัวไหมไอ้เรามองคุณเมนต์ที่โอ้คุณเมนต์ตั้งไหนกันพี่เกณฑ์จะเป็นลูกกัดที่เราอยู่ตัววิโดอะไรตัววิโดวิสุนุทาบีบีคุณเมนต์คุณนายนุ่มมันลากันเมนต์ตั้งไหนเนี่ยเมนต์ตั้งไหนเนี่ยเราทำเอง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 เราท
sawe parliman ma parliman amat tacho ne twei bo le a si sin lut tha de. Oh, hobi. A lo tharo parliman amat tin ne twei pi lo ba ma pi lo aku nyi pe bo kaisa le ba yi pyo me po. Eh, la si chin ni le ko tharo nen ne ba ba swin ni ma po no. Tharo ga do blo ba pyo pyo di 88 ga ni sa pi lo di ne di chin di democracy ye de ma tharo ho nyau nan pi lo lou ni de lu le chit do. Nengai ye swin ni de kaisa de ba ma di anaga chang me de me kon a phie le ba nya de ya lo ဘယ်လိုပဲဖြစ်သူတို့ရှောင်းလွှဲမှာမဟုတ်ဘူးသူတို့ဖြေနေတဲ့ဟာတွေဖြေသွားမှာပဲဆွေးနွေးတဲ့ဟာတွေသူတို့အားလုံးဆွေးနွေးသွားမှာပဲအကြံဉာဏ်ရတော့ဟုတ်ဟုတ်တယ်ဒါသူတို့တကယ်အရေးကြီးတဲ့ဖိဂါတွေပါအော်ဒီမှာတခုတော့သူဟာသတိထားမိတယ်ဖိတ်စာထဲမှာကိုကိုကြီးနာမည်နဲ့မပါသလားလို့ကိုကိုကြီးမင်းနဲ့ကိုမင်းကိုနိုင်နဲ့ပါသလားလို့ကိုကိုကြီးရောပါမလားကိုကိုကြီးဆိုတာကတန်းချောင်
ตาราတော့ပါတယ်ဒါပေမဲ့ကိုကိုကြီးကသူတို့အဖော်အနေနဲ့လိုက်လာတဲ့သဘောလောက်ပဲဆိုတော့သူတို့ကပ္ပင်းနဲ့တွေ့တာပညာကုံလုံးကတော့ကိုမင်းကိုနိုင်တဲ့ကိုကြီးမီပဲတန်ခံတွေ့မဲ့အစီအစဉ်လုပ်တယ်ကျွန်တော်တို့စစ်မီမှာတော့ဟောဟုတ်ပြီဒါဆိုရင်စစ်မီမှာလုံးမဲ့ပွဲရတော့အဓိကတော့ဟောပြောပွဲသဘောပေါ့ ကျွန်တော်တို့အဓိကပပ္လစ်မီတင်ကိုကျွန်တော်တို့လူအလုံးနဲ့မြို့သူမဆိုးပေါ့နော်ဒီမိုကရေစီရေးနဲ့ဆိုင်းဒီရှိသေးမဆိုင်းဒီရှိသေးပါဝင်ပတ်သက်ခဲ့သူဖြစ်သေးမဖြစ်သေးမြန်မာနိုင်ငံသားတွေဟိုအရေးတရားမြန်မာနိုင်ငံသားအခုလည်းအော်စတြေးလျမှာနေတာပဲဖြစ်မြို့သူဆိုစီဒီရေးဆက်ရှိသေးကစပြီးတော့ဒီမိုကရေစီအကြောင်းကိုတိုက်ဆိုင်မတ်မတ်သူတို့ဆောင်ရွက်နေတယ်ဒီကိုမင်းကိုနိုင်တို့ကို
Sanashido, Megone, Majina, Vepsi, Sunuirario, Natangina, Vepsi, Sydney, New Machine, Sydney, Mizazuga, Nedro, Minu, Tinjara, Hari, Hotik, and Jade, Banya, so ye, Kinoro, Grammy Town Homa, Sunday, Nate, the Senate, Yanni. Okay. Manes Hena Yanni, Nijin, Nana, Yeti, Kinoro. โอ้นี่แหละซ่าจ้วยมวยผู้อาชีพมาป่ะเลยเออเราพับลิกเออพับลิกก็ตื้อผู้เราคันนี้บ่าอกลงเปลี่ยนเส้นท่าไปเลยสรุปอารมณ์ก็เพิกขอเลยอ๋อนี่แหละซ่าจ้วยมั้ยสรุปลาได้หนูนี่บ่านี่แหละซ่าจ้วยมาเปล่าล่ะโอเคโอเคลาได้หนูจ้วยมาก็จังแล้วสรุปนี่แหละซ่าซ่าได้เฉยของเราอะคันงาท่าล่ะสรุปนี่แหละซ่าจ้วยมั้ยเราอ๋อๆฟรีเว้ย เออดาซะโลชิงเอ่อพี่เหมี่ยวเยกอมเมดี้อ่ะนี่พี่รอกงจ้าซี้ดิจ๊ะคันมั้ยตะบอชิดาบ่โอเคไอ้ขาแลจนเราเปล่าไหนน่ะซะเอวันบีเอก็คันโบตรุจนเราหลุไล่ได้เปล่ามาบ่เนาะอ๋อๆๆๆโหๆตรุหลุไล่ได้ตรุงาไปไล่ได้สรเอวันบีเอก็งาไปได้โหอลุจัดท่าได้บ่อะแล้วจนเราอะบ่มาอคัจิงเวทัดอยู่พี่จนเราโหลเสียไม่หลุเลยพี่รอโหแต่กูก็แลจนเราอลุชินชิได้ เออเจียนยาเบี้ยอะไรสิ่งกูบอกเลยว่าตัวตาวงอยู่ได้เลยเนาะอ๋อก็มาเลยตาลูกขอมาเลยโอเคเออพี่รอในลำบากก็เลยเจนเราต้องมีเสียอะไรหัวสุสุบางคนยาเสียกูไม่พอเลยเจนเราสิ่งนี้พลาดเลยไอ้ตัวมีจ้าขันเสียกูเลยกูจะไล่เดียวได้ตาวงอยู่พี่ตัวเบี้ยเลยสุดๆอ๋ออ๋ออ๋อสาวตาวก็เลยลุยลุยสิ่งเดียวเออประมาณตั้งใจนี่มาเลยเจนเราดีพอซีรีส์เนี่ยเจนเราด้วยไหมสุวิสิสินาเลยพอมาเลย ดูว่าติดต่อมีอะไรมาบ้างแต่เป็นไม่ติดต่อเลยอะไรหูหลานเรื่องนั้นเนี่ยเราคุยตัวนั้นหัวเราคุยเลยใช่ไหมบอกยังไงจ้ะอ๋ออ๋ออ๋อไปเดี๋ยวจ้าตัวเราหวังตาบุกเกาหลีมาพี่ตัวเราเวอร์อิมเพรสซีฟมาเลยลูกปีนี้ลูกอีสระตรงนี้เลสไซเออฮะซีเลสไซเดี๋ยวลูกปีนี้เลยสรอฮะก็โอเคโอเคลิซ่ามาเลยโอเค เออโหเจ้าบ่าวเออตะเกลือกูมิงคุไหนเนี่ยโดนเนี่ยตัวโบตัวกูไอ้แกรนด์วิลล์ทาวน์ฮอลล์มาเซนายานี่พี่รอหน้าหน้าเยอะทีเชิงเนี่ยก็พานิชาเลยนั่นเซนเนี่ยนั่นเซนเนี่ยนั่นเซนเนี่ยนี่นอกจากเซนเนี่ยนั่นเซนเนี่ยตะเกลือตัวโหตัวนี้วันนี้มาเลยกว่าตัวที่เนี่ยพานิชาสโลชินเลย อันนั้นเราตัวนี้เราแค่ซีเมนต์เท่านั้นโอเคโฮเทลวารีมาตัวที่เจนามิวด้านใจมาตัวที่เจนามิวส่วนเนาะเจ้าเจ้าที่เจนาก็กูออนไลน์ตัวละกันกูในออนตัวละกันตัวกูฟงเสร็จไปแล้วเจ้าเราอาเจียงของเจ้าเราไม่พูดเจ้าเราอาจารย์ที่เจนามิวอ่ะส่วนตัวเราฟงนับบัตรเลยไปว่าละตัวเราเนี่ยยินดีเลยลุยด้วยเนี่ยตัวอย่างเราโฮมาอันนี้เนี่ยตัวเราตัวเรายินดีเนี่ยยินดีแต่ยินดีแต่ยินดีไปเลยสิเขาซีเมนต์กูออนไลน์ฟงนับบัตรเลยไปหาดยาละ โอเคเจ้าคุณนายฟงนับบัตรตุนยาลีติดตัวตรงตรงกับช่องเน็ตกูเข้าไปเข้าไปถ้าสมมติเช่นนี้ตัวเลยอินเทอร์เน็ตยังไม่ดีอ่ะจะมารู้เพื่อนหน้าทางไหนเข้าคุณนายเอาตัวนี้เอาลงเสร็จเลยอะไรคุณนายเอาฟงนับบัตรตุนยาลีงาตุนยาลีกูเช็คเช็คกูเข้าไปเข้าไปเออเออตัวที่จะมารู้เลยยังวันสามวันเลยกูไม่คุณนายหนูแต่แกรู้รอเลยว่า เออตัวเขาเนี่ยทว่าเราเนี่ยจะคู่แอคทิวิตี้จะคู่ลงไลน์ดาวเองสกับพี่เราเรื่องมิงโกเนี่ยเลยอารมณ์ยังไม่เอาไปเลยสิทธิ์ที่อะไรอารมณ์ก็ลิซ่าเล่าไปเลยเออตัวที่สิ่งนี้มาชีเลยปริตติอันนี้เนี่ยมาเล็กแค่นี้เหรอเลยอกุเรียพี่เราเนี่ยเราตัวที่มาตัวที่มาสูบีว่าจะมาพูดยังไงเหรอเด็กข้าจะรู้ดูเลยเออตัวเนี่ยพี่เราเนี่ยจ้าเออตัวลาจ้าไหมจะมาอยู่ที่มาเลยเออดีนับยอดลองเล่าวันสบายเลยกูอยู่มาเลย ฟรีแลนซ์ฮัลโหลโซโรลาจ้าบ้าลูกจะมารู้เลยไพ่บ้าเลยไปดูมาสู้บ้านเนาะเนาะที่การเราจะนั่นเนี่ยโอ้ไวน์พิเศษอะไรเป็นสันลีเนี่ยจะนั่นเราลันช์เราจะสู้เนาะมีตัวสูตรจะนั่นเราโอ้สาดเอาไอ้ลูซีซีเล็บป่าเลยพอเลยเนาะข้างกันเลยไม่ยุ่งสู้เราที่การเราลาจ้าวิดีโอตัวจะมีจ้าโอ้ที่การเราลาซีซีน่าบ้าโอเคโอเค โอเคโอเคคุณยายกราฟิกเอาเข้าไปจะรู้ปากกิ้งเส้นที่ว่าเลยอยู่ตัวนี้อยู่จะรู้นับแต่เช้าจนสิบกันไม่ต้องห่วงเลยเข้าไปโอเคโอเคเออไอ้หมาปากกิ้งอ่ะจะต้องมาเจอแล้วอ๋อที่ปากกิ้งเส้นที่น้องปีลาบ้าเลยอ๋อปริตาเลยลาจ้าว่ารู้จะมารู้วิดีวันนี้พี่อ๋อจะมารู้ไต่ต้นไล่ป่าเลยอ๋อก็สูงเลยอ๋อปาริพี่เจนเลยโอ้ฉันรู้ดู เดี๋ยวนี้เราไม่อาจจะไม่ใช่แต่แม้ในใจมาจูเมสุนีเลยในใจมาจูบาลูจีโนะมีแต่ยังคันรู้เลยจูเรลูเลยจีโนะรู้เวลคันรู้ไปเลยที่รู้ใช่เอร่า
Melbourne, Sydney, Perth, not your very bomb, Canberra, young man, not your.
ဒါစင်များရှင်ကျွန်တော်တို့မြန်မာလူမျိုးစုမြန်မာအတိုင်းအတန်ထုံးမြတ်မှုအစီအစဉ်မကြခင်မှာပြီးဆုံးပါတော့မယ်ဆက်လက်ပြီးတော့ဟာတာအစီအစဉ်ကိုနားဆင်တော်မူနိုင်ပါတယ်နောက်တစ်ပတ်အစီအစဉ်မှာကတော့ဥပန်ထရာဖြစ်ပါတယ်ရှင်ဆောင်းမြော်ပြီးတော့နားဆင်တော်မူကြပါတော်တော်ရှင်ပေါင်းကိုစိတ်နှပြကျမ်းမာချမ်းသာကြပါစေရှင် ကောင်းပေါ်တာနဲ့ကောင်းပေါ်တာနဲ့အကောင်းမင်းကြီး ဒီလိုသူတွေတောင်းနေတယ်။ဟာနာတော့ကများသူတွေတောင်းနေတယ်။ကျမတို့ဆက်တော်မူပါသေးလား။ဒုဗေဒိရှိအမေတော်ဘန်းသူကြီးတွေကကျမတို့
Yes. Again, I hear you, ma'am. Yes. But I get it. I'm not
On Tuesday has, if not stalled, it's definitely slowed down. And there are signs that government forces are starting to rally and actually push back. There's a string of about four towns or villages where government troops are roughly in the band between 90 and 120 kilometres north of Baghdad have regained ground. I think one of the ominous corollaries of that is that in quite a few places they seem to be fighting with Shiite militias at their side. So you have police plus Shiite militias allied to Mr. Maliki. So you have this rather, I would say, dangerous bracketing of the police, who are supposed to be a neutral state force, with a sectarian militia, which obviously gives out a very clear signal and perhaps one that is not one that, for example, the Americans or Mr. Obama, who's very keen to have Iraqi leaders come together, it's not something that I think he would be too happy about seeing. Well, just picking up on that, the focus has been on ISIS, but there's a variety of other groups involved in this conflict, aren't there? Yes, indeed. There are various strands that have now surfaced and are teamed up, if not actually fighting alongside ISIS. Certainly, they have joined the battle against the government, roughly along the same lines as happened, in fact, obviously, presumably involving a lot of the same actual people as during the insurgency against the Americans in from 2004 or so on. Now, one of the groups is calling itself the Military Council of Iraqi Revolutionaries. It brings together mainly some very experienced Iraqi army officers, and of course, under Saddam Hussein, the bulk of the officer corps were Sunnis, as well as tribesmen and so on. Now, I've been speaking to their spokesman, General Muzhar Zaidi, who basically says that many of these groups, especially his, is absolutely distinct from ISIS. Here's what he had to say. The difference between us and ISIS, we are organized, fight with rules, with Geneva Convention. Those are barbarians. They are cutting hate. But actually, on the Iraqi map, they are too small.